Como com ali do outro lado. E cola e bandura ba cola e ba. Cedo. Vem lá, mano. Gulo. Dizinha de chão né, mas yawe ti né. Além a sair né, já nia dia vale. Ele sair já é mago de, ele me mau essa bona, me mau ele leve. Aí mo leve né, era como an odo aí. Tanto dizinha tudo meio de nos cabelo de nos, tudo o dia bom na nia. Tima tida gani, lupio me maramaji de, já cai de, pingel de né, o essa né, longo a matu velho, dito mira tudo isso como. Itu mili, udah sekarang nanti orang bawa mari. Nanya udah boleh kau isi orang, tuan neli, mili yang cipta mana? Tuan mili pemohon, tuan mili cium tu apa? Tuan penyuan lah kali. Nanti siapa? Nanti siapa? Nanti siapa? Ya kai? Ya kai? Nanti siapa? Nanti siapa? Pemohon orang main dia mili, pemohon jawab tuan mili dah mabai ni. Tuan tuan mili ayam yang ni jalan. Yohana me lah, mili berapa? Oh, Rana me. Tunggu hari depan. Tunggu hari depan. Sedut, mesti ni tu. Kalau pemandu awa, wana ayawa, pemandu pemandu mili, so anu ada jekain pemandu we, ena fikari we tuan. So tu mili tu aku tadi mili tu ya tu we, wisan le tu mili mana ni ma, mili aku dah cewa we dah uli mili, kalau sari we mau tu ali. Tapi ni ni juga bingkai sih nangane mana ni kalau. Oh, ni orang Rohingya ni, tapi ni juga misa musila. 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 Oh, ni orang Mibar ya, masih ada, jual masih ada. Jual nama apa? Dungri Headman Para naik musiri. Dungri Headman Para. Tu? Dungri Headman Para. Tumi, Tumi Headman Para. Eh? Apa macam lor? Kalau usaha kita buat ni, orang dipegang ni sahaja macam ni. Macam ni. Kami anak aku buat, ya kain orang juta, lalu lah. Oh, kemana tu di mana ramu pawa macam cawu raja ni? Di mana? Kami miso kain, luar tiang raja ni. Ya kain sedih lagi tiang ni, hebat lah. Ada orang cawu lah. Cawu? Ya. ป้าไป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 ป้า
ဘုန်းကြီးကျောင်းမှာညောင်းရှိလဲ။ဘုန်းကြီးကျောင်းတကူရောက်တော့ကျောင်းမှာရှိတယ်။ဩော်ဘုန်းကြီးကျောင်းကျောင်းမှာရှိတယ်။တန်ငါဘလောက်လောက်ရှိလဲ။ရဟန်းတန်ငါဘလောက်ရှိလဲ။ရဟန်းတန်ငါဘုန်းကြီးဟမ်တပတ်တပတ်နှစ်ပတ်ကျောင်းနေဆရာတက်တော့ဘလောက်ရှိလဲ။ဆရာတော်တက်တော့ဘလောက်ရှိလဲ။အသက်ဘယ်လောက်ရှိလဲခမောကဘုရားမှာသာပါလားအေးဆိုင်စီဘုရားစီကြောဘုရားဘုရားဘုရားစီကြောပါဗျာ60လား90လားဘုရားစီပါဘုရားစီစီပြန်မပေါ်နေခေလားအသက်90ဟုတ်ပါ့နောက်တစ်ပါးအောင်အသက်ဘယ်လောက်တော့နှစ်ပါးဆိုအပိုင်ပါတယ်တပါးက60ကျော်ပိုင်ကောင်းတပါးက60ကျော်ဘာကြောင့်လဲဘာ90ကျော်အမရောက်တာ90ကျော်တဘာရောက်တာဟောဘွဲတော့ဘလို့လဲနာမည်ဘလို့ခေါ်လဲမရတော့ကမလားဆရာတော့ဘွဲကနာမည်ကဆရာတော့ဘွဲအဲနာမည်မရတော့ဘလားကောစနာမည်ဟာအာသဖာဟောဆရာတော့အာသဖာဟုတ်ပါရဲ့ဘုံမအာသဖာဟောအေးတမီးတော့ဗမာပြည်တော့မရောက်ဘူးပေါ့ဟုတ်ပါလားဟောဗမာပြည်လုံးဝမရောက်ဘူးစိုက်ပြီရောမရောက်ဘူးလားဟိုမြောက်ဦးရောတမီးတော့လာဘူးပါတမီးတို့နဲ့ဘယ်လောက်နီးလဲဟမ်တမီးတို့နဲ့ဘယ်လောက်နီးလဲလို့မြန်မာပြည်နဲ့အဲ့တမီးတို့ရွာနဲ့ဂျာလာဝေးတယ်ဟမ်ရခိုင်ပြည်နဲ့ငရနာနဲ့ဂျာလာဝေးတယ်ဘာပြောနေဘာပြောနေပါတမီးတို့ကအဝတ်စားတယ်လည်းမတူလို့ပါကျေးဇူးတင်ပါတယ်ဘယ်အကြောင်းနေအောင်နေကြတာဂျာပါပါအကြောင်းနေလားအကြောင်းတက်ကတူလို့အကြောင်းတက်တာ
ကျောင်းမတက်ဘူးလားကျောင်းတော့ဘူးလေဟမ်ကလားဆောင်ပါလေကလားဆောင်ပါလေမာမစာမှာဟမ်မာမစာကမင်းပါဟောမြန်မာသားမမျိုးတူးကလားဆောင်ပဲတင်ဟုတ်ပါဟောတမီကလားဆောင်လေးတက်တယ်ဟောကလားဆောင်ဖယ်ပါလေဟောကလားချောင်းတက်တာဟုတ်ပါတမီကမရာကတော့ college မှာဖယ်ပါလေဟမ် college မှာဖယ်နေပါလေ college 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 မှာဘာဖတ်တာလဲ college မှာနေသီးထိုင်တိုင်းဟမ်ပါလေကိုနေမှာပါဒီဂရီဖေဗာရီဟမ်ဒီဂရီဖေဗာရီဒီဂရီဟုတ်ပါရဲ့အော်အင်းတော့ဘုံမနာမလို့တန်းတိတော့မယ်သမီးကကောလိတက်နေပြီလားဟုတ်ပါရဲ့ဘယ်ဘာမနတန်းနေလို့ဖာစီယာလားစကန်ယာလားဒီဂရီစကန်ယာပါဟမ်ဒီဂရီစကန်ယာဒီဂရီစကန်ယာသမီးက10တန်းတို့ဗမာလို့ဆိုတော့10တန်းဆိုတော့ဂရိတ်ဘလောက်တယ်ဂရိတ်10ဂရိတ်11မရှိဘူးဂရိတ်လားဟေးဂရိတ်ပါလားဟေးအဲ့ဟာလီပါရီဟမ်အဲ့ပါရီအေးအေးဘာမှပြီးသမီးတို့ကျမ်းမချမ်းသာပါသေးအေးဟုတ်ပြီဘမမာလေးတွေလို့ပြောမယ်ဆိုရရခိုင်ကိုမျိုးကိုဒူတာတွေအခုတို့တွေ့လဲရော်လဲသူတို့တိညမေးရတာဟောဒီကျမ်းမာတို့ဘမလူမျိုးတွေရှိတယ်ဆိုတာတို့ရခိုင်နေရာကိုတိုင်အနာအနေနဲ့ပြောမယ်ဆိုတော့ကိုသေးကိုသားတွေနဲ့ကိုရဲ့ဝတ်စားဒီမှာရှိနေတဲ့လူတွေအဝိစားနဲ့ကြည့်ရင်ရှင်းကြည့်ရင်ကွာတယ်လေအဲ့မှာမရမကြီးတွေဆိုတော့လဲစီလူသူမျိုးတွေရောနေတော့အခုလိုနှံ့မြရတဲ့အမဲဒါယဉ်ကျေးမှုနဲ့ဒီနေ့အဲသူတို့ရဲ့ဝိစားစင်မှုတွေနဲ့အတူအလုံးကတော့ဘုဒ္ဓဘာသာတွေဖြစ်တော်လဲယဉ်ကျေးမှုဒီလေထုံးတာနဲ့မတူညီတဲ့ဝိစားစင်မှုသူ့ရဲ့နေထိုင်ပတ်ဝန်းကျင်နဲ့ပြောင်းလဲမှုတွေဟာအပေါင်းအားတစ်ခုလို့ပြောရမယ်ဆိုရင်အခုတွေ့လိုက်တဲ့ကလေးလေးတွေဟာဥစဉ်ဖို့တော့ကိုတိုင်းသားတွေလိုပဲအောင်မေလို့ပြောရတာသူတို့လည်းသူတို့ကိုသူတို့တော့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေလို့ခင်ထားဖို့မှာပဲအများကြီးမမင်းလည်းမင်းလည်းရတယ်ခဲရမြန်မာနိုင်ငံထဲမှာရှိတဲ့မြန်မာလူမျိုးတွေနေနဲ့တိုင်းသားတွေပြန့်လွင့်နေတယ်ဆိုတာဒီတတဝအနန္တလူသားတွေချူချောင်းတခုတူနားလဲပြီးတော့ဘုရားဘာသာရဲ့သာနာတရားအတိုင်းမေတ္တာသာလုံးသားနဲ့အားလုံးကိုအမုန်းမပွားပဲညညညတာသွားတိဆောက်ပြီးလောကထဲမှာကိုတကယ်လွတ်မြောက်ဖို့ကြိုးစားကြပါလို့တင်ပြရင်ဒီကနေ့သမီးလေးနဲ့တွေ့လိုက်တဲ့အမတ်တရားဒီလောက်နဲ့တင်ပြလိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကြအေးမြချမ်းသာရှိပါစေလူပဲဒီရမဟုတ်ပြီးတော့တက်ကိုတက်သွားမယ်ဆိုရင်ခုနကဂရုတဏဆိုတဲ့ဘက်ဒီမှာလည်းရခိုင်နဲ့အများကြီးရှိတယ်နာဂရဲ့အများကြီးရှိတယ်ဆိုတော့ကိုတိုင်ရင်သားတွေရဲ့ပုံစံမျိုးတော့တွေ့ရမှာမလွဲပါလို့ကြွကြဲနှုတ်ဆက်လိုက်ပါတယ်တမ်းမြေလူမျိုးမိမရောက်ခွန်းတော့တာနာပြနိုင်ပါဘူး